အလုံးမင်းကပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုးဆိုပါတယ်ချန်ပီပေးတတ်တဲ့အလုံးမင်းကပါဒါပြီးခဲ့တဲ့ဒီလိုအချိန်တုန်းကဒါဒီပယ်ရစ်စန်ဂျာမေးအသင်းကဘာစီလိုနာရဲ့ကန်တော်ဝင်ကစားသမားဖြစ်တဲ့လီယိုမက်ဆီကိုနှစ်နှစ်စာချုပ်နဲ့ခေါ်သွားတယ်ဒါပြီးခဲ့တဲ့ရက်ပိုင်းအတွဲမှာပဲဘာစီလိုနာအသင်းကမက်ဆီကို၂020ခုနှစ်စာချုပ်ချုပ်ဆိုဖို့အတွက်တောင်းဆိုတဲ့အခါမှာမက်ဆီကဘာစီလိုနာအသင်းကနေအချက်5ချက်ပါတယ်တောင်းဆိုမှုတွေအများကြီးပြုတ်ထယ်ဆိုပြီးတော့တရိန်နေပေါ်ပြလာတဲ့အခါမှာ အက်ဘစီဘာစိုနာအသင်းကအဲ့ဒီအချက်လက်တွေကိုပေါ်ပြခဲ့တဲ့မီဒီယာတွေအောက်လက်တွေကိုတရားစွဲမယ်ဆိုပြီးတော့သူတို့ဘက်ကပြန်ပြီးတော့ဒါဒီတရားရုံးကဖြေရှင်းပြီးတော့တရားစွဲမယ်ဆိုပြီးလှုပ်ထားတဲ့တဲ့င်းတွေတက်နေရပို့လေဒါတပိုင်းဒါပေမဲ့ဘာစိုနာအသင်းကထွက်ခွာပြီးဘီအက်စီကိုရောက်သွားတဲ့လီယိုမက်ဆီကဒါဒီနေ့ယာစီမှာသူ့ရဲ့အကောင်းဆုံးပုံစံကိုပြန်တွေ့နေရပြီး ตุชี่ก็နေ तू บ่าလုတ်ပြမလဲဘီအက်ချီကကောင်းကောင်းရနေတယ်ဒါပေမဲ့ပြီးခဲ့တဲ့ယာတီတုံးကတော့လီโอမက်ဆီဟာပဲရစ်ကိုရောက်တဲ့ခါမှာ struggle ဖြစ်တယ်ယုံကြည်မှုတွေပျောက်ဆုံးတယ်တရားတီလုံးမှာမှာ तू 13ကိုပဲទွင်းပြီးတော့15ကိုဖြတ်ទីတယ်ပြိုင်ပွဲစုံ26ကိုပေါင်ပတ်သက်တယ်ဒါပေမဲ့သူ့ရ high standard နဲ့ကြည့်ရံလูဖြစ်ခဲ့တယ်ဆိုတော့အခုမက်ဆီကိုဘီအက်ချီသင်ကဘာစီလိုနာကနေခေါ်ခဲ့တုံးက လောက်ခလာစာ200ဒီမသူတန်း60ပဲပေးရတာအပူစုကြီးငွေပါရိအပါဝင်ဆိုရင်ဒါသူတန်း80လောက်ပဲတုံးနေ200ဒီပြောင်းရွှေ့ကြေးအပြင်0 transfer fee လောက်ခလာစာတန်း60 +အပူတန်း80လောက်ထပ်ပြီးရတယ်အဲ့ဒါပဲပေးရတဲ့ကစားမတယောက်ကပယ်ရစ်စိန်ဂျာမေးအတင်ကိုရောက်လာတဲ့အချိန်မှာ PSG အတင်ရဲ့ revenue ပဲဝင်ငွေဘလောက်ထိမက်ဆီရှာပေးလဲဆိုတော့တစ်နှစ်အတွင်းမှာ မက်ဆီရောက်လာပြီးတဲ့အချိန်မှာပယ်ရစ်စန့်ဂျာမိန်ရဲ့ဝင်ဝင်တူးတက်မှုဟာ652တန်းတူးသွားတယ်။ပေါင်652တန်း။တာဟာဘိုလိုလော့ကာမှာလီယိုမက်ဆီကဒီပယ်ရစ်စန့်ဂျာမိန်ကိုဘယ်တုန်းကမှအလောက်အမောက်ရအောင်လုပ်ပြီးတဲ့သူမရှိခဲ့ပဲပထမဆုံးသူပဲ။ဆိုတော့ PSG အသင်းကဒီလီယိုမက်ဆီကိုခေါ်ပြီးတဲ့အချိန်မှာကလပ်အသင်းက H12 ဝင်ငွေရတာကကလပ်အသင်းသမိုင်းတစ်လျှောက်မှာအများဆုံးစံချိန်တွေ652တန်းရှိ 2ဘွားရရှိလာခဲ့တယ်။ဒီရလက်တွေရအကြီးအရောက်လာတဲ့အခြေခံပါလဲဆိုတော့လီယိုမက်ဆီရဲ့ဒါဘယ်လိုပြောမလဲ35နှစ်တာပေါ်လေအခု35နှစ်တာရှိတဲ့လီယိုမက်ဆီကဒါရရှိလာပြီခြင်းမှာမက်ဆီကချက်ချင်းပဲ Paris Saint-Germain အသင်းရဲ့ဒါ contract ဒီအားလုံးကို increase ပြအောင်လုပ်ပေးနိုင်နေတယ်။ PSG ကသူတို့ချုပ်ထားတဲ့ sponsor deal တွေမှာ Nike နဲ့ချုပ်ထားတဲ့ sponsor deal အပါအဝင်အခြားအခြားအခြားသော sponsor deal တွေအားလုံးကို သူဘက်ကတူးသွားအောင်လုပြီးတော့ sponsorship D ပြောင်းသွားတယ်အဲ့အတွက်ပြောင်းသွားတာက club history မှာတန်း300ရရူ रो တန်း300ရတူးသွားတယ်ဆိုတော့လီယိုမက်ဆီက Paris Saint-Germain ကိုကြားစိက0ပဲကုန်ကြရတယ်ဒါပေမဲ့သူ့အတူကပေးရတဲ့လာစာကတန်း60ဒါပေမဲ့အပေါစုကြီးတွေပဲပါရင်သူတန်း80လောက်ပဲပေးရတယ်ပုံရိပ်အသုံးပြုကကိုသူအပြည့်အဝပေးရတယ်သူ Argentina မှာရော ဒီဘာစီလိုနာမှာသူ100%ပွင့်ရတော့မှုပြုကရတယ်ဘီအက်ချီကအာဂျင်တီးနာရဲ့စီအေပွဲနဲ့အာဂျင်တီးနာ၄ဝိစီအသင်းလိုအပ်တဲ့ facility တွေကို파တီ프레스 क्व င်ကဒါ facility အလုံးပေးတော့မှုလေမက်ဆီက၄ဝိစီအတွက်တောင်းဆိုလို့ဘီအက်ချီကအကုန်လိုက်လျောတယ် क्व င်းတွင်မှာဆွတ်ဆောင်ပြီးအပြည့်26ကိုပါဝင်ပတ်သက်ပင်မဲ့ क्व င်းပြင်ပါမက်ဆီရှာပြီးတဲ့ဝင်ွေဟာ613တန်းဒါဟာဘီအက်ချီတမိုင်းမှာဘယ်တော့မှမရခဲ့မှုတဲ့နောက်တစ်ခုကလီယိုမက်ဆီက Paris Saint-Germain အသင်းကဒီကူလုံးရဲ့ jersey ရောက်ရမှုရဲ့60ကြာကန်တော့ကို Messi jersey တွေပဲရောင်းရတယ်။ဆိုတော့ PSG ကသူတို့ရှီမှာ Neymar လည်းရှိတယ်၊ Mbappe လည်းရှိတယ်၊စူပါစတာတွေရှိရင်တည်းက PSG jersey ပြီးခဲ့တဲ့ရာသီကဒီကူလုံးရောင်းရောင်းရပါစနစ်ရဲ့60ကြာကန်တော့ကို Jordan number 30ပါတဲ့လီယိုမက်ဆီရဲ့ဂျာစီတွေပဲရောင်းရတယ်။အမ်ဘက်ပီကအခုသူတို့ရဲ့ new superstar ဖြစ်ရင်ဖြစ်မြင်။နေမာကသူတို့ရဲ့ superstar ဟောင်းဖြစ်ဖြစ်မြင်။မက်ဆီရောက်လာပြီးတဲ့အချိန်မှာ Paris Saint-Germain ရဲ့ဂျာစီအလုံးရဲ့60ရာခိုင်နှုန်းဟာလီယိုမက်ဆီရဲ့ဂျာစီပဲရောင်းပြီးတော့ကျန်တဲ့အက္ကစားမားတွေအလုံးက30ရာခိုင်နှုန်းကိုရောင်းရတယ်။ဆိုတော့ဒါတော့မနော်60ရာခိုင်နှုန်းကိုဒါရောင်းရတာမှာဓမ္မအရန်များလို့လို့ဓမ္မအရန်များလို့လို့ဒါ ဒီနောက်ပိုင်းကတော့မလိုက်နိုင်လို့သူတို့ရက်လိုက်ရတဲ့အနေထားပို့ဓမ္မကဘယ်လောက်တိတူအောင်အရင်လုံးကဒီ percentage ဘယ်လောက်မှမရှိတဲ့အချိန်မှာ Messi ရောက်လာပြီးတဲ့အချိန်မှာ percentage rate က30နဲ့40ကြာရှိတယ်အဲ့ဒါတော့မှသူတို့ဘက်ကဒီ Messenger Jersey ကိုအချိန်မီထုတ်ပေးနိုင်ခြင်းမရှိတဲ့ကြောင့် delay အများကြီးဖြစ်ပြီးတော့ PSG ကပြီးခဲ့တဲ့နှစ်ကအများကြီးနှောင့်နှေးခဲ့တဲ့အဖြစ်ဖြစ်တယ်ဒါပေမဲ့ merchandise တွေကနေ Messi ကို Messi ကိုဒါ Messi က PSG ကိုအများကြီးရှာပေးခဲ့တယ်ဆိုတော့ ဒီဂိုးတယောက်ကအသင်းအစ်ကိုပြောင်းလာလို့ struggle ဖြစ်တယ်ဆိုရင်ဒါမှ financial ရအားဖြစ်ဝအများကြီးရှာပေးနိုင်တဲ့ကစားမတယောက်ဖြစ်ဆက်ပြီးရပ်တည်တယ်ဆိုတော့အဓိကကတော့ဗျာ PS တိုင်းမှာဘယ်တော့မှမရဘူးတဲ့ဒါပေါင်612တန်တူလာတယ် sponsor ดีတွေတခုပြီးတခုတခုပြီးတခုပျံချုပ်တဲ့အခါမှာချုပ်ထားတာတော့ sponsor ดีတွေပဲဒါပေမဲ့ Messi ဆိုတဲ့ image ကြီးတစ်ခုရောက်လာတဲ့အကြောင်းไอ้ดีကိုသူတို့ကအစ်ပြန်ပြီးတော့ဒါ April ပြန်ပြီးတော့ ဘလောက so ်တူ hai, းမယ်ဆိ le, ုတဲ anga, ့ပု p p ံစံမျိ k k ုးပ um ြ de, ေ so, ာင် ga, ia, းလုတဲ့အခါမှာအတန်း300မက်ဆီရှိမက်ဆီကြောင့်တူးပွားတယ်ပြီးတော့ total အဖြစ်သလို612တန်းဒါဝင်ဝင်တူးပွားသွားတယ်နောက်တစ်ခါကငချင်းစီနဲ့ငချင်းဆိုလို့လေ PSG အသင်းကိုတိုင်ကကာတာနိုင်ငံရဲ့စတိတ်ကပိုင်ထားတဲ့ကလပ်ဖြစ်တော့2020နှစ်ကဘဖလာပြိုင်ပွဲမှာလီယိုမက်ဆီကိုတန်းတမာဖြစ်သုံးပြီးတော့ကာတာကဘဖလာပြိုင်ပွဲကြီးကိုပြုလို့လုပ်ပို့တူသတ်တုံးတယ်ဆိုတော့သူတို့ PSG ကပြီးမက်ဆီကိုဘာကြောင့်သူတို့ မရရအောင်ခေါ်လေနေမာကိုပါကြောက်ဆက်ထိန်နဲ့အမ်ဘက်ဘစ်ကိုဆက်ထိန်နဲ့သူတို့အပေါင်းရဲ့ပုံရိပ်ပေါ့လေဒါပေမဲ့လီယိုမက်စီရဲ့ပုံရိပ်ကိုအဓိကအတော့ချပြပြီးတော့ PSG ကပြီးခဲ့တဲ့293 29ရာသီမှာငွေအများကြီးရှာသွားခဲ့ပြီးတော့ဒါဘယ်ရစ်စင်ဂျာမင်းကိုသူကငွေတွေအများကြီးရှာပီးခဲ့သူဖြစ်ပါတယ်ဒါကကိန်းကနဏညဒီတဲ့တီချတဲ့ကိန်းကနဏရှင်ကျွန်တော်နောက်ပိုင်းမှာဆက်ပြီးတိဆက်ပေးོ་မှာပါအားလုံးကျေးဇူးတင်ပါတယ်ရေရောပုံအောင်ရမည်